ခင်ဗျားတို့ကလေတချို့လူတွေကအကြမ်းမဲ့စစ်အာဏာရှင်ရဲ့အုံနောက်အတွေးခေါ်မပြောက်သေးဘူးမပြောက်သေးဘူးအမှုမှန်တာဆိုရင်ဆိုတဲ့စကားကိုခင်ဗျားတို့သုံးနေတာအာဏာရှင်ရဲ့အတွေးခေါ်ရှိတယ်ဒါပြည်သူအုပ်ချုပ်ရေးပြည်သူတရားစင်ရေးခေတ်ကပြည်သူအုပ်ချုပ်ရေးပြည်သူတရားစင်ရေးပြည်သူအုပ်ချုပ်ရေးပြည်သူတရားစင်ရေးခေတ်ကပြည်သူအုပ်ချုပ်ရေးပြည်သူတရားစင်ရေးခေတ်ကပြည်သူအုပ်ချုပ်ရေးပြည်သူတရားစင်ရေးအားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေးရှင်နေကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ရှင်နေကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရေးတိုက်ပွဲတဲ့တန်းတွေကိုတင်ဆက်ပေးတော့မယ့်ရှင်နေပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ရှင်နေကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်အပြည့်ကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာအားကိုရွတ်လိုက်ပါလို့ကျွန်တော်ပြောချင်တယ်ခေတ်ကပြည်သူအုပ်ချုပ်ရေးပြည်သူတရားစင်ရေးပြည်သူအုပ်ချုပ်ရေးပြည်သူတရားစင်ရေးပြည်သူလူထုအတွက်မတရားမှုကိုပြည်သူလူထုကချက်ချင်းလက်ငင်းအဲဘာလဲတပတ်နှစ်ပတ်တောင်မှအကူမခံဘူးရပ်ပိုင်းကိုလိုက်ရှာတဲ့ခေတ်ဆိုတော့ကိုတတ်သိပြနေတာရပ်ပိုင်းမကူဘူးအဲတပတ်တောင်မကြဘူးပြောချင်တာဒီအမှုကိစ္စကိုတီးသွားတဲ့ပြည်သူလူထုကတပတ်တောင်မကြဘူးအမြန်လိုက်ပေါ်တာဥပဒေရဲ့အထက်မှာပြည်သူလူထုရှိတယ်ဥပဒေထက်ကြီးမြတ်တာဟာပြည်သူပဲပြည်သူအတန်ကအရေးကြီးတယ်ပြည်သူလူထုရဲ့အတန်ကအရေးကြီးတယ်ပြည်သူအတန်ကအရေးကြီးတယ်အဲ့ဒါပဲပြည်သူအတန်ကအရေးကြီးတယ်ဥပဒေအထက်မှာပြည်သူလူထုရှိတယ်ဥပဒေထက်မှာပြည်သူအတန်ကအရေးကြီးတယ်ပြည်သူအတန်တွေကကျေလောင်ခြင်းကိုဘယ်အရာကမှတားဆီးလို့မရဘူးနော်ဖျောက်ဖျက်လို့မရဘူးတည်င်းဖျက်လို့မရဘူးတည်င်းကိုအမောင်အဖျက်လှုပ်လို့မရဘူးဆိုတာပြည်သူလူထုကအခုတတ်သိပြသွားတာဒီအမျိုးသမီးနဲ့ပတ်သက်ပြီးတော့ဗတ်တိတ်ပြသွားတာကျွန်တော်ဒီမှာတဲတဲလေးဟိုဟာလေးဝိုင်းပွင့်ပြီးတော့ဗဒီအသေးလေးတွေဝိုင်းပေးကြပြီတော့ restart နေတယ် restart နေတယ်เนาะအဲ့ဒါချောက်ဘလို့ဘသူမှတားလို့မရဘူးဘသူမှတားလို့မရဘူးဘသူမှလည်းတားပိုင်ခွင့်မရှိဘူးเนาะတားပိုင်ခွင့်မရှိဘူးသဘောပေါက်လားအဲ့တော့ TikTok မှာရှိနေတဲ့မိဘကြီးကိုမောင်တပါးလေးအုံလိုက်ကျဲလိုက်တက်လာပြီးတော့ပါအမှန်တရားအတွက်ယက်တိပေးတယ်ဖြည့်ရှင်းပေးတဲ့အတွက်ကြောင့်အများကြီးကျေးဇူးတင်ပါတယ်နော်အမှန်တရားအတွက်အများကြီးကျေးဇူးတင်တယ်အုံလိုက်ကျင်းလိုက်ပဲ TikTok ဘက်ကလည်းအုံလိုက်ကျင်းလိုက်ပဲဒီကိစ္စကိုကျွန်တော်တို့တွေကအားလုံးမီဒီယာအားလုံးကိုဖြန့်ထားပြီးသားနော်ဖြန့်ထားပြီးသား YouTube အကောင့်ပိတ်ထားပြီးသား Telegram အကောင့်ပိတ်ထားပြီးသားTikTok အကောင့်ပိတ်ထားပြီးသားအမှန်တရားနဲ့ပတ်သက်ပြီးလူငယ်တွေကသူတို့ရဲ့ကြာရခန္ဓာကနေအကောင်လုံးဖော်ထုတ်ပေးပြီးသားအကြမ်းမဲ့စစ်အာဏာရှင်က2008ဥပဒေကိုချိုးဖောက်ပြီးအာဏာသိမ်းခဲ့တဲ့ကောင်မင်းအွန်လိုင်းဆိုတဲ့တယောက်ကဒီအကြမ်းမဲ့စစ်အာဏာရှင်တွေက2008ဥပဒေကိုချိုးဖောက်ပြီးအာဏာသိမ်းခဲ့တဲ့လူတွေကဥပဒေကင်ပြီးတော့မှပြန်ပြီးတော့မှပြည်သူစစ်ဆိုပြီးတော့မှလာပြီးတော့ဖော်ထုတ်တာအဲ့ဒါတရားမဝင်ဘူးဥပဒေကိုချိုးဖောက်တဲ့လူတွေကိုယ်တော်ကဒီစကားပြောတာရှက်စရာတိတ်ကောင်းတယ်ယွန်းစရာတိတ်ကောင်းတယ်အဲ့နံပါတ်1တစ်ချက်နိုင်ငံတော်စီမံကောင်စီဆိုတာကပြည်သူလူထုထောက်ခံမှုတိတ်ကြောက်မှမရရှိခဲ့တဲ့လူတွေနဲ့ဖွဲ့စည်းထားတာဖြစ်တယ်မင်းအောင်လိုက်အာဏာသိမ်းတယ်နိုင်ငံတော်စီမံကောင်စီသူတို့ဖွဲ့တယ်အဲ့ဒီနိုင်ငံတော်စီမံကောင်စီမှာပါတဲ့နိုင်ငံရေးပါတီတွေဒီပြည်သူလူထုထောက်ခံမဲ့မရရှိတဲ့လူတွေဖြစ်တယ်ပြည်သူလူထုအားပေးမှုမရရှိတဲ့လူတွေဖြစ်တယ်တနည်းအားဖြင့်မဲအရေးမှာရှုံးနိမ့်တဲ့လူတွေဖြစ်တယ်အဲ့လိုမျိုးတွေနဲ့ဖွဲ့စည်းထားတဲ့နိုင်ငံတော်စီမံကောင်စီဖြစ်တယ်သူရဲ့နိုင်ငံတော်စီမံကောင်စီထဲမှာပါဖို့အတွက်တတ်တတ်ခိုင်သည်ကြူကြူလာကိုဘာပေးလိုက်ရလဲဘာပေးလိုက်ရလဲစဉ်းစားနော်အဲ့လိုမျိုးအကြမ်းမဲ့စစ်ကောင်စီမင်းအောင်လှိုင်ဖွဲ့စည်းထားတဲ့နိုင်ငံတော်စီမံကောင်စီထဲမှာပါဝင်ခွင့်ရဖို့အတွက်ဘာဒီပေးဆက်လိုက်ရလဲဘာလေအယောအစားပေးလိုက်ရလဲဆိုတာအဲ့ဒီနိုင်ငံတော်စီမံကောင်စီထဲမှာပါဝင်နေတဲ့လူတွေအားလုံးပဲသိတယ်တချို့ကြတော့ဘာမှမပေးနိုင်ဘူးမလားဘာမှမပေးနိုင်လို့ရှိရင်မင်းတို့ရဲ့နိုင်ငံရေးပါတီမင်းတို့ရဲ့နိုင်ငံရေးပါတီငါတို့စစ်တပ်ဘက်ကနေရော့ပတ်စံထုတ်ပေးမယ်တင်း3000ရော့ပါတီဖွဲ့လိုက်ပြီးရင်ငါတို့ထဲမှာလာပေါင်းပါစဟလာနဲ့ဥပနခွေရှိတယ်ဆိုတာကိုမျိုးဆက်တစ်တရာသဘောပေါက်နေပြီတိုင်းရင်းသားတွေကသဘောပေါက်နေပြီတနိုင်ငံလုံးကသဘောပေါက်နေပြီတချို့ကခရိုနီတွေလို့ပတ်စံမရှိဘူးလေရှိတဲ့ခရိုနီတွေကြတော့
တို့တွေကနိုင်ငံရေးပါတီကိုမွေးထားကြတယ်သတင်းမီဒီယာတွေကိုမွေးထားကြတယ်ကျော်မျိုးမင်းတို့ဘာလို့ဆိုလို့ရှိရင်အကောင့်တွေအဲ့ဒါတွေမွေးသားသားတွေပဲကျော်မျိုးမင်းတို့ကျော်စိုးဦးတို့အကောင့်မွေးသားသားတွေအာနာရှင်လက်သုံးတွေခရိုနီလက်သုံးတွေမျက်နှာဖုံးတွေနည်းနည်းခွာပြီးလိုက်ပါအောင်မယ်မျက်နှာဖုံးတွေနည်းနည်းခွာပြီးလိုက်အောင်မယ်အခုအကြမ်းမဆင်အာနာရှင်နဲ့ပတ်သက်တဲ့မီဒီယာတွေအဲ့ဒါခရိုနီလက်သုံးတွေအာနာရှင်လက်သုံးတွေအဲ့တော့သူတို့တွေဇွတ်အထင်ကြီးနေကြတာအံ့ဩတယ်တိတ်ဆက်ဖို့ကောင်းတယ်ပြည်သူဘက်မှာခင်ဗျားတို့ကယက်တီစမ်းမှာမြန်မာနိုင်ငံရဲ့တံမိုးကတခုပဲကြံတယ်ပြည်သူတံမိုးဗရန်များလို့ပဲအမြဲတမ်းတံမိုးရှိနေတယ်အမြဲတမ်းအရေးသွေးတောက်ပနေတယ်အမြဲတမ်းရှင်တန်နေတယ်ခင်ဗျားတို့ကပြည်သူလူထုဆိုလို့ရှိရင်အစင်တန်းခွဲထားတာဘာမှသုံးစားမရပါဘူးလို့ဘာမှလုံးမရပါဘူးလို့ခင်ဗျားတို့ဘယ်အစ်စ်တန်းနေတက်ခဲ့တာလဲပြန်စဉ်းစားဘိုးချုပ်အောင်ဆန်းဘယ်အစ်စ်ကနေရလာတာလဲရဲဘော်သုံးချိတ်ဘယ်အစ်စ်ကနေလာတာလဲဘိုးချုပ်အောင်ဆန်းနဲ့ရဲဘော်သုံးချိတ်လူဆိုတဲ့ဒီလိုမျိုးတမိုင်းဝင်နေဖြစ်လာဖို့အတွက်ပြည်သူလူထုကပဲအကုန်လုံးပန့်ပိုးကူညီဖေးမဝန်းရံပြီးတော့မှဖြစ်ခဲ့တာအဲ့ဒါကြောင့်ဘိုးချုပ်အောင်ဆန်းကတောင်ပေါ်ဒေတာနဲ့မြေပြန့်ဒေတာကိစ္စတွေဒီအရေအလုံးကိုလုတ်ပြီးကိုကိုအေးအေးဆေးဆေးနဲ့အနားယူတော့မယ်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတွေဘက်ကဘိုးချုပ်အောင်ဆန်းရှိနေလို့ရှိရင်တော့ငါတို့လုတ်ပိုင်ခွင့်တွေကိုအပြည့်ဝမရဘူးဆိုခင်ဗျားတို့ကိုယ်တိုင်ပဲခင်ဗျားတို့တွေပေါင်းစားပြီးတော့မှပေါင်းချံပြီးတော့မှဘိုးချုပ်အောင်ဆန်းကိုစီရင်လိုက်တာရန်သူကခင်ဗျားတို့တွေပဲဘိုးချုပ်အောင်ဆန်းကိုတတ်ခဲ့တဲ့လက်သက်တွေကခင်ဗျားတို့တွေပဲသဘောပေါက်လားသဘောပေါက်ပါသလားသဘောပေါက်ပါသလားအဲ့တော့ဘိုးချုပ်ဇော်မင်းထွန်းမဲလုံးဇော်မဲလုံးသူရဲ့ပါဇက်ကပြောခဲ့တဲ့စကားမင်းနေမှာဆိုလို့ပြန်ပြောလိုက်မယ်ဥပဒေအထက်မှာဘယ်သူမှမရှိစေရဘူးဆိုပြီးတော့မှပြောခဲ့တာမှတ်မိသေးလားဥပဒေချိုးဖောက်တဲ့ဒီတို့ရဲ့အကြမ်းမဲ့စစ်ကောင်စီအုပ်စုကနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဆိုပြီးတော့မှပြည်သူလူထုစီကထောက်ခံမဲမရရှိဘဲနဲ့ရှုံးနေခဲ့တဲ့နိုင်ငံရေးပါတီတွေနဲ့ကောင်စီဖွဲ့ပြီးတော့မှ၃နှစ်လုံးလုံးအောက်ခြေစစ်သားတွေကိုပြည်သူလူထုနဲ့ရန်တိုက်ပေးတယ်။ပင်သူတို့အထက်ပိုင်းမှာရှိတဲ့သူတွေကြတော့မောင်ကိုစီးဝိုင်းတွေလုပ်တယ်၊ငွေမဲလုပ်ငန်းတွေလုပ်တယ်၊မွေးစေဝါလုပ်ငန်းတွေသူတို့လုပ်တယ်။အဲ့တားယနေ့ပြည်သူလူထုတိုင်းသားတွေအားလုံးကိုကဘာကြီးကိုညာလို့မရတဲ့သက်သေပဲ။အဲ့ဒါကဘာကြီးကိုလည်းညာလို့မရဘူး၊ပြည်သူလူထုကိုလည်းညာလို့မရဘူး၊တိုင်းသားတွေလည်းညာလို့မရဘူး၊တောင်ပေါ်မြေပြန့်အညာသူအညာသားအကုန်လုံးကိုညာလို့မရတဲ့သက်သေပဲ။မေးမှဆိုလို့နောက်ရက်တစ်ခေါက်ပြန်ပြောပေးမယ်အဲ့ဒီအချက်လက်ကိုဥပဒေချိုးပေါက်ခဲ့တဲ့2008ဥပဒေကိုချိုးပေါက်ခဲ့တဲ့ဒီအကြမ်းမဲ့စစ်ကောင်စီအုပ်စုနိုင်ငံတော်စီမံကောင်စီဆိုပြီးဂျင်းနာမည်ပေးထားတဲ့ဒီအကြမ်းမဲ့စစ်ကောင်စီအုပ်စုကနိုင်ငံတော်စီမံကောင်စီအုပ်ချုပ်ရေးဆိုပြီးတော့မှပြည်သူလူထုစီကထောက်ခံမဲ့တပြားတစ်ချက်မှမရရှိခဲ့တဲ့ရှုံးနေနိုင်ငံရေးပါတီတွေနဲ့ကောင်စီဖွဲ့ခဲ့ပြီးတော့မှ၃နှစ်လုံးလုံးအောက်ခြေစစ်သားတွေပြည်သူလူထုနဲ့သူတို့အောက်ခြေမှာရှိနေတဲ့ပြည်သူအောက်ခြေမှာရှိနေတဲ့စစ်သားတွေကိုပြည်သူလူထုနဲ့ရန်တိုက်ပေးခဲ့တာသူတို့အောက်ခြေမှာရှိတဲ့ပြည်သူသူတို့အောက်ခြေမှာရှိနေတဲ့စစ်သားတွေကအသိဆုံးသူတို့အောက်ခြေမှာရှိနေတဲ့စစ်သားတွေသူတို့အောက်ခြေမှာရှိနေတဲ့တက်ချက်တွေတည်ရင်မှုတွေတက်ချက်ကြီးတွေအရာခံပိုးတွေဘုံမှုတွေဘူချုပ်တွေဘုံမှုချုပ်တွေအသိဆုံးတပတ်ပါလားပြီးတော့တတို့ကြတော့အဲ့လိုမျိုးအောက်ချက်စစ်သားတွေကိုနော်ပြည်သူလူထုနဲ့ရန်တိုက်ပေးပြီးတော့မှသူတို့အကြမ်းမဲ့စစ်ကောင်စီတွေကအထက်ကလူတွေကဘာတွေလှုပ်ရှားနေလဲဆိုလို့ရှင်ပြောပြမယ်။မှောက်ခိုစီးဝါးရေးတွေလုပ်တယ်၊မွေးရေးစီးဝါးလုပ်ငန်းတွေလုပ်တယ်၊ငွေမဲလုပ်ငန်းတွေကိုလုပ်တယ်မြန်မာနိုင်ငံမှာအခုစိန်ရောင်းနေတဲ့ကိစ္စတွေတချို့တော့စိန်နေရအဲ့ဒါသူယူတာယူကိစ္စတွေမဟုတ်ဘူး။အများကြီးဒါပေမဲ့ပြောချင်ပါဘူးသူတပါးစီဝါရေးကိုဒုံးနဲ့ထိုးတယ်ဆိုတဲ့ပုံစံမျိုးကျွန်တော်တို့မပြောချင်ဘူးဒီအရည်အလုံးအစစီဝါရေးတမားတွေလည်းပြုပြင်စေချင်ပါတယ်လို့ကျွန်တော်တို့ပြောပြချင်တာပြုပြင်ပါကိုယ့်ရဲ့စီဝါရေးလုပ်ငန်းနဲ့အားလုံးကိုစီစစ်ပါလမ်းကြောင်းအမှန်ကိုပြန်တည့်ပါပြည်သူလူထုရဲ့ချမ်းသာကြွယ်ဝခြင်းကစိန်ပရက်ကြီးမဟုတ်ဘူးပြည်သူလူထုရဲ့ချမ်းသာကြွယ်ဝခြင်းက
လက်ကောက်ကြီးတဲ့တဒါစင်လောက်ကြီးဒီလိုဝက်ထားတာလည်းမဟုတ်ဘူးပြည်သူလူထုရဲ့ကြွယ်ဝချမ်းသာခြင်းကတရပူဆောင်းတာလည်းမဟုတ်ဘူးပြည်သူလူထုရဲ့ကြွယ်ဝချမ်းသာခြင်းကစိန်လက်စွပ်တွေဝင်နိုင်လာလည်းမဟုတ်ဘူးညလက်စွပ်တွေဝင်အစင်မြန်းနိုင်တာလည်းမဟုတ်ဘူးပြည်သူလူထုရဲ့တန်ဖိုးကပြည်သူပဲပြည်သူလူထုရဲ့တန်ဖိုးကပြည်တော်စုပဲပြည်သူလူထုရဲ့တန်ဖိုးကအမိမြန်မာနိုင်ငံတော်ပဲပြည်သူတန်ဖိုးကပြည်သူပဲတိုက်ဆိုင်မှုမဟုတ်ဘူးနော် MMDAA ကအခုလောက်ကင်မှာပယ်မိသားစုနဲ့ကိုနေရာပေးအဲလောက်ကင်မှာရှိနေတဲ့ပယ်မိသားစုကိုနေရာပေးဆက်ဆန့်ခဲ့ပြီးတော့မှအပွင့်အခက်လက်တွေတင်ခဲ့တာအကြမ်းမဲ့စစ်ကောင်စီမင်းအောင်လှိုင်ကိုတိုင်ဖြစ်တယ်အကြမ်းမဲ့စစ်ကောင်စီမင်းအောင်လှိုင်နဲ့စိုးဝင်းကိုတိုင်ဖြစ်တယ်လောက်ကင်မှာရှိနေတဲ့တရုတ်ပြည်ကအလိုရှိနေတဲ့ငွေဝဲခမာချမှုတွေလောင်စားတာတွေအဲ့ဒီအရာတွေအလုံးကိုနေရပေးဆက်ဆံပြီးတော့အပွင့်အခက်လက်တွေကိုပေးခဲ့တာဒီအကြမ်းဖက်စစ်ကောင်စီမဲအောင်လိုင်းနဲ့စိုးဝင်းတို့ကိုယ်တိုင်ဖြစ်တယ်။ယခု MMDA ကပယ်မိသားစုနဲ့ပတ်သက်တဲ့အင်အားတွေကိုရှာဖွေစစ်ဆေးတဲ့အခါမှာမွေးရစေဝါထုတ်လုပ်တဲ့စက်ကြီးတွေအများကြီးပဲဖော်ထုတ်လို့ရတာ။သဘောပေါက်လား?အများကြီးဖော်ထုတ်တာ။အများကြီးညီတွေပါတွေအကုန်လန်ထားတာ။အကုန်လုံးလန်ထားပြီးတော့အကုန်လုံးရော့ဒါပယ်မိသားစုနဲ့ပတ်သက်တဲ့အရာတွေပယ်မိသားစုနဲ့ပတ်သက်တဲ့ဒီမှာမွေးရစေဝါဘယ်လိုချက်တာ?ကျွန်တော်ပြောပြီးသားဘယ်နေရာတွေကိုစစ်ဆေးလိုက်လို့ရှိရင်ဘယ်နေရာတွေကိုစစ်ဆေးလိုက်လို့ရှိရင်ဘာတွေဖြစ်လာနိုင်တယ်လဲဘလို့တွေဖြစ်လာနိုင်တယ်လဲဆိုတော့ဘာတွေပေါ်လာနိုင်မလဲဆိုတာကျွန်တော်တို့ပြောပြီးသားအခုပယ်မိသားစုနဲ့ပတ်သက်တဲ့အိမ်တွေကိုစစ်ဆေးကြည့်လိုက်တဲ့အခါမှာမွေးစေဝါထုတ်လုပ်တဲ့စက်ကြီးတွေကိုတွေ့ရှိရတယ်မွေးစေဝါမောင်ကိုလုပ်ငန်းတွေနဲ့နှစ်ပေါင်းများစွာရှင်းတန်လာခဲ့တဲ့အတူတူတကွရှင်းတန်လာခဲ့တဲ့ဒီအကြမ်းမဲ့စစ်ကောင်စီမင်းအောင်လှိုင်တို့ရဲ့အုပ်စုကစိုးဝင်းတို့အုပ်စုဟာဆိုလို့ရှိရင်တော့ပြည်သူစစ်မှုထမ်းဥပဒေကိုထုတ်ပြန်ခြင်းဟာသူတို့စစ်ရှုံးနေတယ်ဆိုတာကိုဝန်ခံလိုက်ခြင်းပဲဖြစ်တယ်။အထူးသဖြင့်စိုးရိမ်တာကမွေးစေဝါထုတ်လုပ်ခဲ့တဲ့အတိုင်းဝိုင်းနဲ့လက်ပေးလိုက်လုပ်ခဲ့တဲ့အကြမ်းမဲ့စစ်ကောင်စီမအားလားနဲ့နိုင်ငံတော်ကောင်စီချင်းအုပ်စုကအကြမ်းမဲ့စစ်ကောင်စီရဲ့လက်အောက်မှာရှိနေတဲ့စကားစတတ်မတော်ကိုပို့ရေးဆိုးရွားတဲ့အခြေအနေတွေကိုပို့ဆောင်ပြီးတော့မှနင်းချေအောင်မှဖြစ်တယ်ငင်းချေအောင်မှဖြစ်တယ်ခြာနေအောင်မှဖြစ်တယ်အဲ့ဒါအကြမ်းမဲ့စစ်ကောင်စီရဲ့လက်အောက်ခံစစ်သားတွေနဲ့တပ်တွင်းမှာရှိနေတဲ့မိသားစုတွေမျိုးဆက်တဲ့လူငယ်တွေကဒီအကြောင်းတရားကိုအခုရပ်ပိုင်းအတွင်းမှာတေးသေးချာချာမင်းတို့မြင်လားဆိုတဲ့ဟာတွေမင်းတို့တွေဒီလောက်ကင်မှာပယ်မိသားစုရဲ့အိမ်ကိုပြည်သူလူထုကလှန်ပြီးသွားပြီဘော်ရိုစာနဲ့ထိုးပြီးသွားပြီမင်းတို့ဘာညင်းချင်သေးလဲမင်းတို့အကြမ်းမဲ့စစ်ကောင်စီတွေဘက်ကဘာညင်းကျင်သေးလဲအခုလေအောက်မှာလာပြီးတော့မှဟောင်းတဲ့ကောင်တတ်သိယူထားလိုက်သူ့ရဲ့အကောင့်ကိုစကရင်ရှော့ရိုက်ထားလိုက်